Okay, let's go. Korea နိုင်ငံရဲ့တမိုင်းဝင်မွေးနေ့တစ်ခုဖြစ်တယ်လို့ UNESCO ကကမ္ဘာ့မွေးနေ့နေရာဖြစ်သတ်မှတ်ထားတဲ့စူဝါဝါဆောင်ခန္ဓာကြီးဖြစ်ပါတယ်။ဒီခန္ဓာကြီးကိုဂျိုဆိုကင်နောက်ပိုင်း1996ခုနှစ်မှာဘီရင်ဂျုံဂျိုကသူ့ရဲ့ခမဲတော်ပေါ်ထားရှိတဲ့သားသမီးဝတရားနဲ့ကျေးဇူးတရားကိုဖော်ကျူးဖို့အတွက်တည်ဆောက်ခဲ့တာ။ခုမြင်နေရတဲ့ကိုရီးယားရိုးရာအမှုပညာတွေအမိုးဒီဇိုင်းတွေကတကယ်ကိုတည်တဲ့လှပလုံးပါတယ်။ဒီသူကပညာရှင်တွေဟာရှေ့တိုင်းနဲ့အနောက်တိုင်းခန္ဓာတည်ဆောက်ရေးနည်းပညာတွေကိုပေါင်းစပ်ပြီးအကောင်းဆုံးဖန်တီးခဲ့ကြတာဖြစ်ပါတယ်။တမိုင်းကြောင်းရကြည့်ရင်ဒီနေရာဆေးရလည်းအလွန်ရေးပါတဲ့ဗီဝါမြောက်ခန္ဓာကြီးတစ်ခုဖြစ်ခဲ့ပါတယ်။ပေါ်ရိုင်းနေ့တစ်ခုချင်းစီမှာတမိုင်းဝင်တိုက်ပွဲတွေနဲ့ဖြတ်တန်းခဲ့ရတဲ့အငွေ့သက်တွေခုထိကြန့်ရှိနေတော့မယ်လို့ခံစားရစေပါတယ်။ခဏပေါ်ကနေလမ်းကြည့်လိုက်ရင်ရှေးအောင်ဆောက်အနေနဲ့ခိမီတိုးတက်နေတဲ့စူဝါမျိုးပြလာကိုအပြိုင်နဲ့ထဲမြင်တွေ့ရတာကတကယ်ကိုအံ့ဩဖို့ကောင်းတဲ့ရှုခင်းမှာတိတ်နဲ့ပြစ်ဆုပ်ပန်ပေါင်းဆက်သွားတဲ့နေရာတစ်ခုပေါ့ဗျာ။ဒါကြောင့်လည်းပြည်တွင်းနေမကပဲကဘာလဲခီးသွားတွေပါမဖြစ်မနေလာရောက်လေပတ်ကြတာဖြစ်ပါတယ်။ဟောမှာကြည့်လိုက်ပါဦး။လှိုင်းစူဝန်လို့ခေါ်တဲ့မိုးပြန်ပူဖောင်းကြီးကောင်းကင်ပေါ်ပြန်တက်နေတာဒီမိုးပြန်ပူဖောင်းပေါ်ကနေစူဝန်ခန္ဓာကြီးရဲ့တစ်မျိုးလုံးအလှကိုအမြင့်ပေအများကြီးကနေစီမိုးကြည့်ရှုနိုင်တာမို့လို့လာပြီးရင်တော့လုံးဝလက်လွတ်မခံတဲ့အတွေ့အကြုံပါပဲရှေးအောင်နုပညာဘိတုကလက်ရနဲ့တမိုင်းကြောင်းတွေပြည့်နေနေတဲ့စူဝန်ဝါဆောင်ခန္ဓာကြီးကတော့ဒီနေ့အထိခန်းခန်းညာညာရပ်တည်နေစေကိုရီးယားကိုရောက်ရင်မဖြစ်မနေလာလို့တိုက်တွန်းမရစီဗျာဗီဒီယိုလေးကိုသဘောကျရင် like and subscribe လုပ်ဖို့မမေ့နဲ့အောင်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်